ရားရှိခိုးခါထားလေးနဲ့စလိုက်ချင်တာပေါ့လေဒါကြောင့်မို့လို့ပထမဆုံးဘုရားရှိခိုးခါထားလေးနဲ့တို့အာယုံပြုအောင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့လက္ခဏာတော်ကြီးများကိုဟောကြားပေးနေတာလည်းဒီနံပါတ်2ခုမြောက်စက္ကိနိကိတပါဒာတလက္ခဏာတော်ကြီးတဲ့ဘဝများစွာတန်တရာကဒါနကုသိုလ်ပြုမိဆိုကချမ်းရံပါကပြုအပ်တိမို့အဲ့ဆိုဘုရားကဒါနပြုတော့မယ်ဆိုရင်အလောင်းတော်ဘဝမှာပေါ့နော်ဒီခေတ်မှာလည်းတွေ့ဘူးပါတယ်သင်္ကန်းလေးလူမယ်ဆိုသင်္ကန်းကြီးတက်မဟုတ်သင်္ကန်းပေါ်မှာတခြားသောစပြမုတ်ဒီဘာလေးညစသည်ဖြင့်ပေါ့လေအချမ်းရံလေးတွေပေါ့အထူးသဖြင့်အစင်မှာတွေ့ဘူးတဲ့ဒကမာကြီးတယောက်ကတော့လေသူသင်္ကန်းကတ်တဲ့အခါမှာသူကသင်္ကန်းပေါ်မှာစပယ်ပန်းလေးတွေအုပ်ထားတယ်တင်ထားတာအချမ်းရံလေးနဲ့ပေါ့ကြောင့်ဘဝများစွာတန်တရားကဒါနကုသိုလ်ပြုမိဆိုကချမ်းရံပါကပြုအပ်ပြီမို့ဖျားဖြစ်ခါဤခါ၌တရားရှိကွယ်ဗုဒ္ဓဆက်ဟုအမတ်တစိတ်ခတ်နှင့်ခြေဘဝနှင့်မြတ်စွာဘုရားရဲ့ခြေတော်ရာမှာအောင်တရားရှိကွယ်ဗုဒ္ဓဆက်ပါပါတယ်အဲ့ဒါကိုတရားသိကျင်လို့ရှိရင်တော့ဒီဗဟန်းမှာရှိတဲ့ရွှေသာလျောင်းဘုရားကြီးမှာသွားကြည့်တွေ့တယ်ဒီတိကျကျခြေတော်ရာတွေကိုတရားတွေ့ရပါတယ်ဓမ္မလူနဲ့ပြိတ္တတို့မပြတ်မမှန်ချမ်းရန်ရှိသည်တဲ့မြတ်စွာဘုရားရဲ့နာမနဲ့ပြမာတွေလူတွေနဲ့တွေဟာအမြဲတမ်းမပြတ်မလတ်အောင်ရှိပါတယ်အဲ့ဒါမြတ်စွာဘုရားပြုခဲ့တဲ့အကြောင်းကြောင့်အကျိုးဖြစ်တာပါဒီလိုဆိုတော့တို့များလည်းမလုပ်ကြမလဲလူဒါနပြုတော့မယ်ဆိုရင်အချမ်းလေးလည်းပါပြီးပြုကြမှာပါပေါ့ဒါလုံးမအလုံးမလိုက်စွာဘဝများစွာတန်တရားကဒါနကုသိုလ်ပြုမိဆိုကချမ်းရံပါကပြုအပ်တိမို့ဘုရားဖြစ်ခါဤအခါ၌တရားရှိကွယ်ဗုဒ္ဓဆက်ဟုအမတ်တစိတ်ခဏိချီဘဝနှင့်ဓမ္မလူနပရိသတ်တို့မပြတ်မမှန်ချမ်းရန်ရှိသည်တို့ရှင်တော်ဘုရားအိုးညွတ်တော်သည်ဒါနကုသိုလ်ပြုမိဆိုကအချမ်းရန်နှင့်တကွပြုကိုပြုရမှာပါတကားသပ္ပရိဝရကဌာနိနာတထာဂတောပုရိဘဝေစက္ကိနိတိတိကာပါရောသပရိဝါရောသတန္နမေယောတထာဂတာအကျဉ်ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ပုရိဘဝေဘဝများစွာရှိခါ၌သပ္ပရိဝရကဌာနိနာဆံရမချမ်းအချမ်းရနှင့်တကွပြုအပ်သောအလူဒါနကြောင့်စက္ကိနာတရားရှိကွယ်ချီတော်ဆက်ဖြင့်အင်္ဂိတာပါတော်စာအမတ်တစိတ်ခတ်နှင့်အပ်သောချီတော်ရှိသည်သပ္ပရိဝါရောစာဓမ္မလူနပရိတ္တတို့မပြတ်မမှန်အချမ်းရန်ရှိသည်၎င်းအော်ဒီအကြောင်းအလိုက်အကျိုးဆက်၍တိုက်နိုင်ခြင်းပေါ်ဖြစ်ထွန်းတော်မူပါ၏တန်တရာကတံစက္ကိနိတိတာပါရဒအဖို့လက္ခဏာတော်နှင့်ပြည့်စုံတော်မူသောထိုရှင်တော်မြတ်ဘုရားကိုဘယံတုငါခန္ဓာကိုသူငါတမ်းမို့အကျွန်ုပ်တို့သည်အမိနမမာတရားဟောတရားနာဘိယံကွာ၍ချမ်းသာစေကြောင်းစုမွန်တောင်းလျက်အောက်ခေါင်းမြို့ကျိုးလက်စုံမိုး၍ရှိခိုးလိုက်ရပါသည်ချူပုံတော်သခင်ရှင်တော်မြတ်ကြီးဘုရား